ဒီတစ်ပတ်မှာအထူးစီစဉ်တရက်အနေနဲ့ရွှေဝါရောင်တော်လှန်ရေးမှာပါဝင်လှုပ်ရှားခဲ့တဲ့2009မျိုးဆက်သစ်ကြောင်သားတမကလူငယ်များရဲ့အတွေ့အကြုံစကားပြောခန်းလေးကိုရှုစားရမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်နာမည်စီတော်ပါ။ကျွန်တော်ဒီ2009ခုနှစ်မှာပြန်လည်ဖွဲ့စည်းလိုက်တဲ့ဗကသမားအဖွဲ့ချုပ်ရဲ့အခွင့်အရေးတရားဖြစ်ပါတယ်။ရန်ကုန်နောက်ပိုင်းတက္ကသိုလ်မှာပထမနှစ်တင်ကြပါဦး။ကျွန်မကရန်ကုန်ရှေ့ပိုင်းတက္ကသိုလ်မှာဥပဒေနောက်ဆုံးနှစ်တက်နေတဲ့အကြောင်းလို့တူပါ။ဒီ2009ခုနှစ်ဩဂတ်လ28ရက်နေ့မှာပြန်လည်ပြီးတော့ဟိုဖွဲ့စည်းခဲ့တဲ့ပမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်မှာပါဝင်ခဲ့ပါတယ်။ညီလေးတို့အခု2009ကျောင်းသားလှုပ်ရှားမှုရဲ့အခြေအနေကဘယ်လိုရှိရလဲ။အတိုးတက်လာတော့ကျောင်းသားအခုဆိုလို့ရှိရင်နောက်ပိုင်းကျောင်းသားတွေကကျွန်တော်တို့ဒီစက်တင်ဘာအရေးခင်မှာတော့ကျွန်တော်တို့ဒီကျောင်းသားတွေရဲ့ရင်ထဲရဲ့စကားသံတွေကိုကျွန်တော်တို့ကြားခဲ့ရတယ်။ဒီလာမဒီပေါ်မှာဒီကျောင်းသားတွေနဲ့တွေ့ခဲ့အချိန်မှာသူတို့ရဲ့ရှင်နေစကားတန်တွေကျွန်တော်ကြားခဲ့ရတယ်။သူတို့ဒီအခြေခံပညာကျောင်းသားလေးတွေအစဒီသူတို့ရဲ့မခံနေနိုင်ဖြစ်တဲ့ဟာတွေသူတို့ရဲ့အရှင်မှာငါတရားလုပ်တာတွေမြင်ရတဲ့အချိန်မှာသူတို့ရဲ့ရှင်နေဟာတွေရှင်နေတဲ့စကားတွေကျွန်တော်တို့ကြားလိုက်တယ်။ဒီလူငယ်တွေရှင်နေမှာဒီဆင်းရဲရှင်စနစ်ကြီးမုန်းတီးတဲ့စိတ်တွေကရှိနေတယ်ပါဗျ။ဒီ2000ခုမှာကျောင်းသားတွေကတချို့အထက်တန်းကျောင်းသားလေးတွေလည်းရှိရဲနောက်ပြီးတော့ဒီတခြားဘွဲ့ရအကြောင်းသားတွေလည်းရှိရဲ့နောက်ပြီးတော့အကြောင်းမျိုးမျိုးကြောင့်အကြောင်းတက်နေရပြီးတော့အကြောင်းထွာလာရတဲ့အကြောင်းသားတွေလည်းရှိရဲ့အဲ့ဒါတွေကဟိုလမ်းပေါ်မှာထွက်ကြည့်နေတာမျိုးတွေရှိရဲ့ပထမတော့ကတော့သူတို့မပါဝင်သေးပေမဲ့လည်းတန်ခါတော်တွေကိုယ်တိုင်လက်လျှောက်ပြီးဆန္ဒထုတ်ဖော်တာကိုမြင်နေရတယ်နောက်ပြီးတော့အကြောင်းသားတွေကလည်းအကြောင်းသားမှန်ရင်လက်တွဲပါဝင်ကြပါဆိုပြီးတော့အဲ့လိုအော်တဲ့အတန်တွေကိုလည်းကြားတယ်အကြောင်းသားတွေဆိုတာကစူးစမ်းလို့စိတ်လည်းရှိရဲ့မခံချင်စိတ်လည်းရှိရဲ့နောက်ပြီးတော့ဒီလိုမျိုးတွေမြင်နေရတဲ့အတွက်သူတို့စိတ်ဓာတ်တွေလိုးကျွားလာကြတယ်အဲ့ဒီအတွက်ကိုဟိုလမ်းနေပြီးတော့လိုက်ပြီးပါဝင်ပူပေါင်းလာကြတဲ့အကြောင်းသားတွေလည်းမနေဘူးပဲအဲ့လိုမျိုးတွေပါလာတာမျိုးတွေရှိတယ်။ဟိုနောက်ပြီးတော့အဲ့တန်ဃာတော်တွေဘေးရနေဖြစ်မှာဆိုလို့ဘေးနာတန်ဃာတော်တွေရဲ့ဘေးကနေပြီးတော့လက်ချင်းချိတ်ပြီးတော့ကာကွယ်ပြီးလိုက်ပါလာကြတဲ့အကြောင်းသားတွေကိုလည်းတွေ့ရပါတယ်။ဒါဆိုရင်ဒီ2009လောက်ရောက်ကလူငယ်လေးရဲ့စိတ်ဓာတ်ကိုဘယ်လောက်ထိလိုကျစေခဲ့လဲ။လိုကျစေခဲ့ပါပဲ။အများကြီးပေါ့ဒီ88အရေးတော်ပုံမမိလိုက်တဲ့ကျွန်တော်တို့လူကျောင်းသားလူငယ်တွေရဒီစက်တင်ဘာတန်ခါလှုပ်ရှားမှုရုပ်ဒီစစ်အစိုးရဒီစစ်အာဏာရှင်တွေကအကြမ်းဖက်ဖြိုခွဲတော့မြင်ရတဲ့အချိန်မှာဒီလူငယ်တွေယဉ်ထဲမှာရောကျွန်တော်တို့ယဉ်ထဲမှာရောဒါကိုယ့်ဝယ်အနေနဲ့ဘာသာတစ်ခုတော့ဒီလိုလှုပ်ရဲတဲ့ဆိုတော့ကျွန်တော်တို့အင်မတန်ဟိုဒီစစ်အာဏာရှင်စနစ်ကြီးကိုတော်တော်ကြီးရုံရှာမုန်းတီးကြောက်ရွံ့ရတာပေါ့ဒါပေမဲ့ကျွန်တော်တို့ကြောက်နေတဲ့ကျွန်တော်တို့စိတ်ဓာတ်တွေကကြောက်ရွံ့နေပြီးသွားမှာမဟုတ်ဘူးပေါ့ဒီလိုရုံရှာမုန်းတီးခဲ့လို့လည်းကျွန်တော်တို့သူတို့ကိုဒီနေ့ထိကျွန်တော်စန့်ကျင်ပြီးတော်လန့်နေတော့မှာဗမာနိုင်ငံမှာနေတဲ့ကျောင်းသားတွေကဗမာနိုင်ငံမှာဖြစ်လာတဲ့ပညာရေးစီးပွားရေးလူမှုရေးစတာတွေကသူ့တော်နိုင်ငံရေးဖြစ်လာတာပဲဟိုကျောင်းသားဖြစ်ပြီးကျောင်းသားအဖွဲ့အစည်းတော်မှာဖွဲ့စည်းပိုင်ဝင်မရှိဘူးလူငါရောက်ထပ်မပေါ်ရအောင်ဆိုတာမျိုးတွေလည်းရှိတယ်အဲ့လိုမျိုးဟာကျောင်းသားတွေအနေနဲ့ဆိုလို့ရှိရင်တော်လန့်သင့်တယ်ကျောင်းသားအဖွဲ့အစည်းဆိုတာမျိုးကိုထူထောင်သင့်တယ်အဲ့ဒီတော့လည်းတောင်းဆိုချက်တွေရှိသင့်တယ်ကျောင်းသားတွေဆိုတာဒီတိုင်းပြည်မှာနေနေတဲ့အတွက်ကျွန်တော်ဒီတိုင်းပြည်ရဲ့အကျိုးစီးပွားဒီတိုင်းကြီးရဲ့နိုင်ငံရေးအနေနဲ့အကုန်လုံးကကျွန်တော်တို့ကျောင်းသားတွေကျွန်တော်တို့ပြည်သူတွေနဲ့သက်ဆိုင်တယ်ဒီကျောင်းသားတွေကနိုင်ငံရေးမလုပ်ရဘူးဆိုတာဟာမဟုတ်ဘူးနိုင်ငံရေးဆိုတာဒီတကယ်ကြောက်စရာနိုင်ငံရေးပါတီတွေမှလှုပ်ရမယ်ကျောင်းသားတွေမလှုပ်ရဘူးဆိုတာမဖြစ်သင့်ဘူးလို့ကျွန်တော်ထင်တယ်ကျွန်တော်တို့ကျောင်းသားတွေရဲ့အခွင့်အရေးကိုတောင်းဆိုတာပဲဖြစ်တယ်အဲ့တော့ကျွန်တော်တို့နိုင်ငံရေးလုပ်တာမဟုတ်ဘူးကျွန်တော်တို့ကျောင်းသားအရေးကိုတောင်းဆိုတာကျွန်တော်တို့ဒါကသာမြောက်အဖွဲ့ချုပ်ရုပ်ဆိုတာဒီတတိုင်းပြည်အောင်မှာရှိတဲ့ကျောင်းသားတွေရဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်။အဲ့တော့ကျွန်တော်တို့ကျောင်းသားတွေကကျွန်တော်တို့ကျောင်းသားတွေရဲ့လိုအပ်ချက်တွေကိုတောင်းဆိုမယ်။ကျွန်တော်တို့ရဲ့လိုအပ်ချက်တွေကိုတင်ပြမယ်။ဒါတွေကိုသူတို့ဒီဆိုရဟာလိုက်ရောပေးသိခြင်းပဲ။အကယ်၍သူတို့မလိုက်ရောဘူးဆိုတာဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဆန္ဒတွေကျွန်တော်တို့ရဲ့သူ့ရဲ့ပြည်သူတွေရဲ့ယဉ်တဲ့ဆန္ဒတွေကျွန်တော်သူ့ရဲ့ပြည်သူတွေရဲ့ကျောင်းသားတွေရဲ့ဆန္ဒတွေကိုသူတို့ကမတိကျိုးခြင်းပြုတာဖြစ်တယ်။ဒီလိုမတိကျိုးခြင်းပြုထားတာကျွန်တော်တို့ရဲ့ဆန္ဒတွေကိုမတိကျိုးခြင်းပြုထားအောင်လုပ်မကောက်ဘူးကျွန်တော်တို့ရဲ့ဘဝတွေကိုပါချုံနောင်ထားရမယ်ကျွန်တော်ခံစားမိတယ်။နောက်မျိုးဆက်တွေမှာညီမပါရီမမျှော်လင့်ထားလဲ။ကျွန်တော်တို့အများကြီးမျှော်လင့်ထားပါတယ်။ဘာဖြစ်လို့ဆိုတော့ကျွန်မတို့ကကျွန်မဆိုလို့ရှိရင်1988မှာကျွန်မလူ့ဘဝတွေရောက်လာတာပါ။1988ရှစ်လေးလုံးအရေးခင်းဆိုတာမျိုးကျွန်မမျက်မြင်တွေ့ခဲ့ရမှာမဟုတ်ပါဘူး။အခုမျိုးဆက်တွေကြတော့2009အရေးခင်းမှာတန်ဃာတော်တွေကိုရိုင်းနှက်တယ်ဖုန်းကြောင်းတွေစစ်ကားတွေနဲ့ဝင်စီးတာမျိုးတွေမြင်လာတယ်။အကြောင်းလူကြောင်းသားတွေကိုလည်းတနက်နဲ့ပြတ်တက်တာမျိုးတွေမြင်ရတယ်။ပြည်သူလူထုတွေလည်းသွေးမြေကြတာတွေအများကြီးပဲသူတို့တွေမျက်မြင်တွေ့ခဲ့ရတယ်။အဲ့လိုမျိုးတွေမြင်ရတဲ့အတွက်သူတို့ရဲ့အုံနောက်ထဲကိုတကူးတကကျမတို့ကနေပြီးတော့
ဒီအသိစိတ်တတ်တွေရိုက်သွင်းပေးနေစရာမလိုတော့ဘူးလို့ကျွန်မယုံကြည်တယ်။သူတို့ရှင်ထဲမှာလည်းခံစားချက်တွေရှိနေမယ်။တစ်ချိန်ချိန်မှာတော့အဲ့ဒီခံစားချက်တွေကိုသူတို့အင်အားဖြင့်အသုံးပြုပြီးတော့စစ်အာဏာရှင်စနစ်လုံးဝအမြင့်ပြုတ်သွားတဲ့အထိစန့်ကျင်နိုင်မယ်လို့ကျွန်မယုံကြည်ပါတယ်။ကျွန်တော်ဒီစစ်အာဏာရှင်စနစ်ဆိုရဲ့အောက်မှာပေါ့ဒီចောင်းသားတွေဟာဖိနှိပ်ခံနေရတယ်။ကျွန်တော်တို့ចောင်းသားတွေရဲ့ចောင်းသားလူတွေရဲ့အခွင့်အရေးတွေအများကြီးဆုံးရှုံးနေတယ်ပေါ့။ဒီလိုဆုံးရှုံးနေတာတွေကိုတိုက်ယူဖို့အတွက်ဆိုဒီတမိုင်းခက်ဆက်ဆက်ကဒီအဲဝဲဝင်ခဲ့တဲ့ဒီចောင်းသားသမဂ္ဂကြီးရဲ့အလံတော်အောက်မှာပဲကျွန်တော်တို့ရက်တည်ပြီးတော့တိုက်ပွဲဝင်ခဲ့တယ်ကျွန်တော်တို့နောက်လာမယ့်မျိုးဆက်တွေကလည်းဒီလိုကျွန်တော်တို့လိုမျိုးပဲဒီသမဂ္ဂရဲ့အလံတော်အောက်မှာရက်ပြီးတော့ဆက်လက်တိုက်ပွဲဝင်မယ်လို့ကျွန်တော်ယုံကြည်တယ်ပေါ့ဝင်သွားလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အကျွန်တော်အနေနဲ့ကဒီနောက်တက်လာမယ့်မျိုးဆက်တွေကိုပြောချင်တဲ့စကားကတော့ဒီဆင်းရဲနာရှင်ဆိုရဖိနှိပ်တယ်ဆိုတာဖိနှိပ်ခံလူလမ်းသားရှိလို့ဒီလိုမျိုးတွေဆက်ပြီးတော့ဖိနှိပ်နေတာပေါ့နော်အဲ့တော့ဒီအကြောက်တရားရှိရလဲရှိတာပဲလူတိုင်းမှာတော့အကြောက်တရားကိုယ်စီရှိကြမှာပဲဒါမှလည်းအကြောက်တရားရှိရဆိုပြီးတော့ငြိမ်နေလို့လည်းမဖြစ်ဘူးဘလောက်ကြီးပဲသေးခံနေပါစေတနေ့နေ့မှာတော့ဟိုခံစားချက်ဆိုတာကပေါက်ကွဲလာမှာပဲအဲ့ဒီအတွက်ကိုကျမတို့ကကျမတို့အရင်ကကြောက်ခဲ့တဲ့အကြောက်တရားတွေကိုခံစားချက်ဖြစ်ရင်လည်းတိန်းထားပါနောက်ဒီလိုမျိုးဆင်နာရှင်စနစ်ကိုတွန်းလာမှုအခွင့်အခါကောင်းကြုံလာတဲ့အခါကြလို့ရှင်အဲ့ဒီခံစားချက်တွေကိုအင်အားဖြင့်အသုံးပြုပါလို့ကျွန်တော်ပြောချင်ပါတယ်ငါတို့ကြောင်းသားပေါင်းစည်းလို့ရမည်ညိုသားကြီးဒီ VV လူငယ်တန်စီစဉ်ကနေဒီမှာပါခင်ဗျာနောက်တစ်ပတ်အစီအစဉ်မှာစိတ်ဝင်စားစရာလေးတွေကိုတင်ဆက်ပေးပါပါနောက်တစ်ပတ်မှာပဲပြန်လည်ဆုံတွေ့ရအောင်ခင်ဗျာ